ယောကလစိတ်ဝိညာဉ်အနေချစ်သွားမိမှခွဲအချစ်ကြောင့်ပဲပြောရမယ်မေရဲ့စကားတန်ကလေးကြားရင်ကိုပြုံးမိပါတယ်မင်းလေးအနာမနေချိန်ပျော်ရွှင်လွန်လို့ချစ်သူရဲ့မင်းရဲ့အကြည့်တွေဟာဘလို့တောင်ညှို့တက်ပြင်းသွားရဲ့အချစ်ရဲ့ကိုလေးမင်းကိုအယံချစ်တယ်စိတ်ရဲ့စေရာလွင်တိုင်းမှာမင်းဟာကိုအတွက်တနေရာတော့မလက်ပါအချစ်တော်